Hello ကိုလူအောင်မင်္ဂလာပါဒီနေ့မှာကျွန်တော်က Roblox ရဲ့ Store the Train Simulator ဆိုတဲ့ game လေးကိုဆော့ပြသွားမှာဖြစ်ပါတယ်ဗီဒီယိုမစခင်မှာ channel လေးကို like subscribe လုပ်သွားပြီးတောင်းဆိုချင်ပါတယ်ကဲရင်တော့ကျွန်တော်ယထာယူတားဆီးရအောင်ဗျကဲကိုလူတွေ let's go ယထာရစာပြီးထွက်လာပြီ okay ကဲအဲ့ဒါဆိုကျွန်တော်ရဲ့ super power အပြည့်ကို full power ထုတ်သုံးလိုက်မယ်ဗျာလာစမ်းမှာယထာယူတားဆီးဒါစမ်းဝါယထာရတော်လီရောအာရောငါအားကြီးကုန်တော့မယ်oh shit ဟာဟောင်ကြီးတော်တော်လေးပင်ပန်းသွားကြီးဟောင်ကြီး okay ကဲအဲ့ဒါဆိုရင်ကျွန်တော်တို့မှာပတ်ဖောက်မယ် okay let's go ပတ်ဖောက်ကြမယ်ကဲဘာပတ်လေးပေါ့မယ်ရှိုးမယ်ဗျာကတ်ဟာ what the hell အန်ကိုမိုပတ်ပေါက်နေတယ်ကဲကျွန်တော်ဒီမှာ Metropolitan City ကိုပြောင်းမှုဆိုရင်တော့ကျွန်တော်တို့ဒီမှာဖလားတော့အများကြီးလို့150ကဲအဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာ spin လေးလဲလိုက်မယ် let's go ဘာပေါက်မယ်မစိုးပါဘူး100 power ပေါက်တယ်ဆိုတော့မစိုးလို့ပြောလို့ရတယ်ကဲအဲ့ဒါဆိုရင် let's go ကျွန်တော်ဒီမှာ train ရမယ်ရန်ဆောင်တတ်မှာဖို့အတွက်ဆိုကျွန်တော် train ရမှာဗျာကဲ let's go ပြီးသွားရင်တော့ကျွန်တော် rate မှာဟာရဘာလို့နဲ့ငါးလုံးဒီမှာမာဆေးထွက်လာပြီးရှိုးလေမာဆေးတွေကရဘူးတွေဘာဘူးတွေလဲရမာဆေးတွေကရအနာရီကြာနေရအောင်ရင်ကြည့်ပါဦးဘူးတွေပုံနေကဲမာတာကိုလူ okay ဒီမှာရှိုးလေဗျာကိုလူကျွန်တော်မာဆေးထွက်လာပြီဗျာမာဆေးလည်းပါလေတော့မသိဘူးဗျာတော်တော်ကြည့်ရဆိုတယ်ကဲကျွန်တော်ဝူကကြတော့ကျွန်တော်shit ရတသားပုံနေဖြုတ်ခန္ဓာကိုကြီးအဲ့လိုကြီးမပြောတော့ဘူးကွာမင်းတို့ကကဲအဲ့ဒါတသားပုံနေနဲ့တားဆီးကြည့်မယ်ဗျာယထာကြီးဒါစမ်းမှာငါ့ super power နဲ့မင်းတို့ကတားဆီးတာပဲကိုလူယထာကြီး easy တားပြပါတော့ okay အဲ့ဒါဆိုကျွန်တော်ဒီမှာ Metropolitan City ကိုပြောင်းလို့ရပြီကဲ so အဲ့တော့ကျွန်တော် Metropolitan City ကိုပြောင်းမယ်ကျွန်တော်နေမျိုးလေးရမျိုးကြီးပြကြီးကိုပြောင်းမယ် let's go ဟာဆောင်းရမ်းမိုက်တယ်ရောင်ရှိုးလန့်အောင်ရောမျိုးကြီးပြကြီးတကယ်တော့ရောကဲအဲ့ဒါဆိုမျိုးကြီးပြကြီးရအောင်ယထာယူတားဆီးမယ်ကွာရှုပ် okay ယထာရစပြီးထွက်လာပြီကဲအဲ့ဒါဆိုငါ super power ပြည့်သုံးမယ်ကွာလာစမ်းပါမင်းတို့တားဆီးပြမယ်ကွာရောင်ကြီးယထာရတော်တော်ယူလေးတယ်ရောင်ကြီးထိန်းလို့မရတော့ဘူးဟော shit အိုးဟေးရောင်ကြီးတော်တော်လေးမောတယ်ရောင်ကြီးမခံနိုင်ဒီမှာရှိုးလဲအောင်ဖလား336တောင်ရတာเนาะကဲအဲ့ဒါဆိုရင်တော့ let's go ကိုလိုကျွန်တော်လုံးစရာရှိတာကျွန်တော်ပို့ပြီးတန့်ပါဦးလို့เนาะ2000 years later okay ကျွန်တော်ဒီမှာတော်တော်လေးတန့်ပါသွားပြီလို့ခံစားရတယ်ဗျာကဲအဲ့တော့ကျွန်တော်ထပ်ပြီးတော့တားဆီးကြည့်မယ်ယထာကြီးကဲယထာကြီးကစာပြီးထွက်လာပြီကဲကိုလိုစာပြီးပြည့်စင်အေးတော်မြင်ဒီကရဖလား3240အောင်ရတာနော် shit ကျိုးစင်ကဲအဲ့ဒါကျွန်တော် URA လည်းဝယ်လို့ရ URA တွေဝယ်မယ်ကဲငါရှိုးလိုက်လျောက်လုံးအောင်အလင်းနေတယ်နော်ရောက်အလင်းရောင်နေတယ်အရောင်ကြီးရှိုးလောက်အရောင်ကြီး train ပြီကွာ train ပြီးမင်းကိုကြီး train ပြီမင်းကိုကြီး train အောင်ရှိုးလိုက်မင်းကိုကြီး train အောင်ရှိုးလိုက်အရောင်ကြီးတသားခန္ဓာကိုကြီးနဲ့ okay ကဲအဲ့ဒါဆိုကျွန်တော် trainer လွန်လောက်ဝိုင်းလို့ထင်တယ်ကဲအဲ့ဒါကျွန်တော်ဆက်ပြီးတော့တားမယ်ယထာယူကဲလာစမ်းကွာ okay ကဲဒီကယထာယူဘယ်လောက်မြင်မြင်နဲ့ကျွန်တော်တားနိုင်လိုက်မယ်ဆိုတော့ကြီးတယ်လို့ရောင်ကြီးဦးဝိုင်းနဲ့တားလိုက်ရောင်ကြီးတိုးကြီးမြန်ဖလားလေးအများကြီးပို့ရရတော့ရော okay ကဲကိုလိုဆက်ပြီးတားမယ်ဘာလို့လဲဆိုကျွန်တော်ဖလားအများကြီးစိုးလို့ကျွန်တော်တခြား series ကိုပြောင်းဖို့အတွက်ကတော့ဖလားအများကြီးလို့ကျွန်တော်ဒီနေရာမှာပဲမရက်တက်ချင်ဘူးဆိုအဲ့တော့ကျွန်တော်ဆက်ပြီးတားစိမ့်မယ် yes ဒါပဲဒီခါဘာလို့ဖလား1928ခုပဲရတာလဲမဖြစ်သင့်ဘူးနော်အဲ့ဒါကြီးကတော့ကဲဟာဒီခါရကိုရတိုင်း okay ကဲဒီဟာဒါ share ရမှာကိုလို share ရမှာoh shit ပြီးပါပြီရှမ်းကြီးတဲ့ရောင်ကြီးကဲ8640ရတယ်ကိုလိုကဲအဲ့ဒါဆိုကျွန်တော်ဒီမှာ Forest and Club City ကိုပြောင်းဖို့တက်ကြတော့ကျွန်တော်ဖလားတော့တော်ကြီးလိုတာကဲအဲ့ဒါဆိုကျွန်တော်ဒီမှာ6000ဖလား6000လဲငါရနေပြီဟာ shit okay ကဲကိုလိုဒီမှာ Forest and Club City ကိုရောက်နေပြီပေါ့နော်ဒီမှာ show လိုက်နည်းနည်းဒါတော့တောရဇနပုတ်လေးနဲ့နည်းနည်းတော့တူတာပေါ့နော်ဒါပေမဲ့အစင်းတော့ပြေပါတယ်ဒီမှာဘလူးအောင်တားဆီးရမယ်ဆိုတော့ show မယ်ဗျာokay ကဲဟာ school bus okay ငါ full power ထုတ်တော့လာစမ်းပါမင်းကလည်း school bus တွေပိုင်း queue ဆိုင်မနေဝေးအောင်တားဆီးလာစမ်းရော oh ရှိရောမခံနိုင်တော့ oh ရော school bus ကြီးရောထင်ရတော့မလွယ်ဘူးဟဲ့ what the ဟဲ့ဖလား6000ကျော်တော့ရတယ်ရောရှိုးလိုက်ကိုလူဖလား6000ကျော်တော့ရောဘလို့ဖြုံးတီးရမှာလဲငါဖလား6000ကျော်ရဒီမှာလည်းဖလား6000ကျော်နဲ့တန်တဲ့ဈေးနှုန်းတွေကဒီမှာရှိတယ်ဗျတဲ့မလားဘာလို့လဲဆိုတော့ဖလားများလေကျွန်တော်နေတဲ့နေရာဟာရဈေးပို့ကြီးလေပေါ့နော်ဝယ်လေပို့ဈေးကြီးလေဒီမှာကြည့်တော့ဖလားဟာရှေ့အေးအောင်ရေးတခါလေးဖောက်ဖို့ဖလား4000တောင်ကုန်တာ eBay ပေါက်တယ်ဆိုတော့မစိုး what the hell ဆောင်းဝဲပြုတ်ဦးကောင်းနေ okay ကဲအဲ့ဒါကျွန်တော်ဒီမှာ water ဥရာကြီးကိုကျွန်တော်ဝယ်လိုက်ပြီဗျာရှိုးလဲကိုလူတော့ရောတသားခန္ဓာကိုယ်ကြီးနဲ့ရေဥရာကြီးနဲ့ရောရေ rebel ကတော့ကျွန်တော် share လုပ်လို့ရပြီဒီမှာ show လဲ rebel ကကျွန်တော် share ကိုလုပ်မှာဘာလို့လဲဆိုတော့
share ရတာတော့ဗျာတကယ်မလားကဲ train မယ်ဗျာ train မယ်ငါခန္ဓာကိုယ်ဖြည်းဖြည်းနဲ့လေးလာတယ်လို့ပဲရောက်ရင်မခံစားနိုင်တော့ငါ train ရလို့ထင်ငါ train ဒီခန္ဓာကိုယ်ပေါ့နော်တိတ်ပြီးမတက်လို့ဖြစ်နေ okay ကဲကျွန်တော်ဒီမှာနောက်ထပ် CD ပြောင်းဖို့ကတော့ကျွန်တော်ဒီမှာ 1.25 million အောင်လို့တာနော် what the hell 1.25 million နဲ့ရှယ်ကြီးကို run အောင်မယ်ရောက်ရင်ကဲ let's go ပဲဟာရတော်တော်မြင်နေ3သိန်းကျော်ရတယ် what the hell ဖလား3သိန်းကျော်တော့ရောက်ရင်ကဲခုလိုရှိုးလိုက်ဗျာကျွန်တော်ကဒီမှာ Superman တို့ Spider-Man တို့လို့ကျွန်တော် strength တွေကိုရသွားပြီဆိုတော့ကျွန်တော်က sound strong ဝါရင်ဗျာတဲ့အဲ့တော့ဒီတိုင်းလေးပဲဆက်သွားပြီးတော့ကျွန်တော်လူတွေကဲတင်သွားမယ်ဗျာလူသားတွေကိုကျွန်တော်ကဲတင်မယ်ဘာလို့လဲဆိုတော့ကျွန်တော်မှာ super power ရှိနေပြီဆိုတော့လူသားတွေကဲတင်မှရတော့မယ် okay ចောင်းကားကိုအတစ်တပံပြန်ပြီးတော့ကျွန်တော်တားဆီးအောင်နော်ဒီចောင်းကားထဲမှာចောင်းသားကြီးတွေပါတယ်ဗျာအဲ့တော့ကျွန်တော်ရဲ့ super strength အနေနဲ့ကျွန်တော်တားဆီးလိုက်တာဆိုရင်တိတ်ပြီးတော့မကြာလိုက်ဘူးဗျာဒါ3000 3သိန်း sorry 3သိန်းကျော်အောင်ရတာဖလားရှိုးလိုက်3သိန်းကျော်တော့ကဲကျွန်တော်ဖလားက9သိန်းကျော်ပြော okay အဲ့ဒါကျွန်တော်စားစီတီပြောင်းမှုအတွက်ကြောင့်ကျွန်တော်ဖလား 1.25 million ဒေါ်လာဆိုတော့ဆက်ပြီးတော့တားဆီးရအောင်ဗျာတော်မှဒီကားကိုပဲဆက်ပြီးတားဆီးရအောင် school bag okay ကဲကျွန်တော်မှာ 1.25 million ပြေသွားပြီထင်တယ်ဗျာကဲအဲ့ဒါဆိုတော့ကျွန်တော်ခြား CD တစ်ခုပြောင်းလို့ရပြီထင်တယ်မပြေသေးဘူးအောင်ကြီး 1.1 million ပဲရှိသေးတယ်ကဲအဲ့ဒါဆိုဆက်ပြီးတားမယ်ဗျာ let's go တားမယ်ကွာလာစမ်းမှာရောက်ခဏလေးနဲ့တားဆီးပြသွားတာကိုလူတွေရှိုးလိုက်တော့ခဏလေးဘယ်လောက်မှမကြာလိုက်ဘူးစက္ကန့်ပိုင်းတော့မကြာလိုက်ဘူး2စက္ကန့်လားမသိဘူးငါရဲ့ super power ဘယ်လောက်တော့ပြင်းလဲဆိုတော့မင်းရှိုးလိုက်တော့ရောက်မင်းရှိုးလိုက်တော့ကဲအဲ့ဒါဆိုကျွန်တော်ဒီမှာမဲလေးရင်ပေါက်တယ်မဲတော်ပြန်ဆိုတော့ပတ်ဖောက်လိုက်မယ်ကဲပတ်ကတော့ကျွန်တော်မှာပတ်လန်းလေးလေပေါက်တယ်နှစ်ခုပဲရှိတယ်ပတ်လန်းကျန်တဲ့ဟာတွေက ra တို့ uncommon တို့တဲ့တခြား bla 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 ဘာမှမဟုတ်အသုံးဝင်တဲ့ဟာတွေပဲရှိရဗျာကဲအဲ့ဒါဆိုရင်ကျွန်တော်ဒီမှာ900ငါဟိုကလောက်ငါ CD လောက်အောင်ငါ sorry CD ကိုပြောင်းအောင်မယ်တခြား CD ပြောင်းအောင်မယ် let's go ဒါတွေပဲပေါက်နေရအောင်ကြီးအဆင်ပြေမနေဘူးနော်မင်းတို့ဒါတွေပဲငါ့ကိုပေးနေရလားအဆင်ပြေမနေဘူးနော်ကိုလူကဲဟာဒါပဲရအောင်ကိုမိုးနေပဲပေါက်နေတယ်မလုပ်ပါနဲ့ကိုမိုးနေပဲမပေးပါနဲ့ဟာရကိုမိုးမဲရအောင်ကြီးကဲကိုလူစိတ်ထိမ်းမရမယ်ဘာလို့လဲဆိုတော့ကိုမိုးနေပဲပေါက်နေဆိုတော့အဆင်ပြေမနေဘူးရအောင်ကြီးဘာနာနဲ့ကိုမိုးနေပဲပေါက်နေရโอเคကဲဒီခါလဲဘာဆက်ပေါက်မလဲရှိုးမယ်ကွာကိုမိုးနေရအောင်ကြီးပေါက်ပြီးသားတွေပဲပြန်ပေါက်နေလောက်ကြပါအောင်ကဲဒီမှာကျွန်တော်ကဲခန္ဓာကိုယ်ကပြောင်းလဲလိုက်ပြီဗျာဒီမှာရှိုးလိုက်ဟဲ့ train ဗျာ train ကကျွန်တော်တခြား city ပြောင်းမယ်ဘာလို့လဲဆိုတော့ပတ်စံပြ sorry ဖလားတော့စုအောင်မယ်ဘာလို့လဲဆိုတော့ကျွန်တော်တခြား city ပြောင်းဖို့ဖလားလိုတယ်ဗျာဒါမှခန္ဓာကိုယ်အစ်စ်နဲ့ကျွန်တော်ရဲ့အားရော9 school bag ကဲအဲ့ဒါဆိုကျွန်တော်ဒီခါတော့ဖလားပို့ရမယ်ထင်တယ် oh shit what the hell shiny school bag ဟဲ့အောင်ရှစ်သိန်းကျော်ရတယ်ကွယ် okay အဲ့ဒါဆိုကျွန်တော်ဒီမှာ unlock ဖွင့်လို့ရပြီဗျာကဲအဲ့ဒါဆို unlock ပြီးတခြား CD ပြောင်းလိုက်တဲ့ဆိုရင်ဖြစ်တော့ဒီမှာအာဂါတာလည်းရောက်သွားတလို့ပါပဲဗျာရှိုးလိုက်ပါဦးဗျာရှိုးလိုက်တော့ဟဲ့အောင်တခြား space ကူတွေရောက်သွားတယ်ဟဲ့အောင်ကဲအဲ့ဒါကျွန်တော် train ပဲဗျာဘာလို့ဆိုတော့ဒီကားရင်တောင်းလို့မရအောင်အဲ့နဲ့ရမ်းများတယ်ဗျာတော်မှာကျွန်တော် space တွေရောက်နေတာဆိုတော့အဲ့နဲ့ရမ်းများကျွန်တော်အရင် train ပြီးတော့မှကျွန်တော်တားမှရမယ်One eternity later. Okay ကိုလူကျွန်တော်တော်တော်လေးတော့ train ပြီးပါပြီကဲ so အဲ့တော့ကျွန်တော်စာပြီးတော့တားစီမယ်ဗျာဒီမှာဘာထွက်လာ space တဲရရင်ဘာထွက်လာ space တဲရနေ oh shit ရောင်ကြီး shit တော်တော်မြန်နေရင်ထွက်လာတယ်ရောင်ကြီးမြောက်ရထားပုံစံရောင်ကြီး shit တားစီမယ်မလွယ်ဘူးကိုလူငါခန္ဓာကိုယ်ကြီးနဲ့ငါ power နဲ့တော့မရှာဘူးရောင်ကြီးငါ superman နဲ့ super power နဲ့ဟာရငါတော့ပြိုင်းသွားပြီအောင်ကြီးဒါကြီးကတော့ထိတ်ရကတ်တာပဲကဲ rebat လုပ်လိုက်မယ်ဗျာ rebat လုပ်မှအစားပြန်စားပြီးကျွန်တော်တို့ပို့ပြီး strong ဖြစ်မှာကဲခုလူတို့ရေအဲ့ဒါဆိုရင်ကျွန်တော်ဒီမှာ rebat တွေကတော့ခဏတော့ကျွန်တော်လုပ်လိုက်တယ်ဗျာဒါဘယ်လောက်ရောက်သွားလဲပါရမသိဘူးဗျာဒါကျွန်တော် share တော့လုပ်နေရမယ်ကဲအဲ့ဒါကျွန်တော်ပြန်ပြီး train မယ် okay ကျွန်တော် train ပြီးသွားရင်တော့ကျွန်တော်နောက်ဆုံးတစ်ခေါက်အနေနဲ့ကျွန်တော်တို့ဗီဒီယိုလေးအဆုံးမတက်ခင်ကျွန်တော်ရထားကြီးမြောက်ရထားကြီးကျွန်တော်တားဆီးမယ်ဗျာ space တွေကမြောက်ရထားကြီးကျွန်တော်တားဆီးပြမယ် let's go ရောင်ရီတော်ယူကျန်းနေရောင်မြောက်ရထားကြီးဟာတော်သေးတယ်ရောင်ရီငါလည်းတော်လေးပြိုင်းသွားရောင်ရီဖလားလည်းအများကြီးရလိုက်တယ် okay ကိုလူတို့ view လေးကိုအဆုံးထိလိုက်ပါကြည့်ရှုပေးတော့အထူးပဲကျေးဇူးတင်ပါတယ်ဗျာကျွန်တော်ရဲ့ view လေးကိုဆက်ကြည့်ချင်တယ်ဆိုရင်တော့ channel လေးကို like and subscribe လုပ်သွားပေးဖို့လည်းတောင်းဆိုချင်ပါတယ်